တော့အရန်တင်ပေးရယ်ဆွဲလဲခေါ်ပေးရယ်ပြီးတော့သူတို့မှအဲ့လိုမင်းသားကြီးဖြစ်ခဲ့ရယ်ဆိုတော့မာနရယ်မရှိဘူးရှင်ဘိုင်းဆိုလဲသူတို့တွေတကယ်လဲထိခိုက်တယ်လက်တွေဘိုင်းဆိုလဲပေါက်ပြဲရတော့ဘာလို့ဖြစ်တယ်ဒါမဲ့လူပညာပေါ်ဘယ်လောက်ယူသွက်လဲဆိုတော့ကိုယ်ဝိနာကအစ်စ်တယောက်နေနဲ့မြင်ရတယ်သူတို့အသက်အရွယ်တစ်ခုရောက်သွားတယ်ဟိုတိတ်ပြီးတော့တမလာရှင်ကလေးပဲလုံးလိုက်မယ်ဆိုပြီးတော့မရှိခဲ့ဘူးသူတို့ငငယ်ဝရိုက်ခဲ့တဲ့အတိုင်းပဲအင်ဂျီဝေစားရဆိုလဲသူတော်တော်သုံးထားတယ်ဒီကားထဲမှာလေသူတို့ဆန်ရဲ့သမီးလေးကပါလာတယ်လေဒီကားထဲမှာဆယ်ရောင်းနောက်ဆုံးကလေးမွေးလိုက်တာသူ့သမီးလေးကိုသုံးတာသူ့သမီးလေးဆိုင်ောင်းကလေးလေးဖြစ်လာမှတ်တရားပေါ့နော်ဥသူလူဆန်နဲ့ပါတယ်အဲ့မပြန်ခင်အမြဲလို့တခုခုမတ်တခုခုဝင်လိုက်ရမှကျေနပ်တာဆိုတာဒါဆိုလို့ရှိရင်ဆန်တော့အိတ်နဲ့လည်းနီးရဲ့အိတ်နဲ့လည်းနီးရဲ့နေရာလေးဖြစ်တော့တိတ်ကြပါတယ်နောက်ဆိုဒီလိုပဲအမြဲရောက်ဖြစ်မှာမဟုတ်ကဟိုအမြင်လဲစားတင်တရားမြင်လဲစားတယ်ကွာအစားတလိုင်းဆိုတော့လည်းအမြဲတည်းလို့ပဲမုတ်ရအများကြီးဝယ်သွားအခုလိုချင်လည်းနေမှာကားရိုက်ညာဆိုတော့လိုဝဲစတော့မှာဝင်ပြီးတော့မနေမသွားခင်ဆိုတော့အများနဲ့မုတ်တွေအများကြီးဝယ်သွားစားရဝယ်ဝါနာပါချက်တော့ဝါလာမပါဘူးဆိုတော့အခုကအခုလွတ်တော်ကလည်းကားရိုက်နေဖြစ်နေတာဆိုတော့လေဒီသင်ဖြစ်တာလို့မရှိဘူးကိုယ်တိုင်ကလည်းဝါသနာမပါပါဒါမဲ့line one နေပြီးအထူးဆန်းလေးတွေ့ရင်တော့ line လောက်ကြည့်ရယ်ကိုကြိုက်တဲ့ဟာ spaghetti လို့ပြောလို့ဆိုကျွန်တော်ကိုကြိုက်တဲ့ဟာဆိုတော့ line line လောက်စားကြည့်ရယ်ရင်က covid ကာလတုန်းကလည်းကိမို့ဟုတ်တာတော့ဘာလို့ဝါနာပါတော့လေကိမို့ဟုတ်တာလေး line ဖို့ကြည့်ရယ်အဲအဲ့လို professional ရတော့မဟုတ်ဘူးလေရမ်းမဲ line one နေပြီးဟုတ်ဘာနဲ့ဘယ်လိုလုပ်လဲဆိုတော့ကြည့်ပြီးတော့ပဲ line ပြီးတော့ကြည့်ဖြစ်တာအမေကတော့ကောင်းတယ်ဖူတင်းနဲ့လှုပ်တာလေကို့ဘာကိုရှောက်လှုပ်တာပါဒါမဲ့ရတာကိုယ်တိုင်မြည်ပြီးတော့ကို့အကြိုက်ကိုလှုပ်တာဆိုတော့တော်တော်လည်းကုန်တယ်အပြင်မှာဝယ်ဆိုင်တာလည်းမကုန်ဘူးကို့ဖုတ်လို့ရှိရင်ပစ္စည်းတွေတခြားပစ္စည်းတွေဝယ်ရတယ်ဆိုတော်တော်လေးလည်းကုန်ဝါသနာတော့မပါဘူးဒါမဲ့တစ်ခါလေတိုက်ရင်အဲ့လိုပြင်းလို့ရှိရင်တော့လှုပ်ကြည့်ရပါဘူးအမေဆက်ကြွရပဲစားကြည့်တယ်အဲ့မှာတော့အမေပဲမြဲချက်ကျွေးနေရဆိုတော့ချက်ကျွေးရပဲစားချင်တယ်မပါအဲ့လိုတော့မစင်းလာကြည့်ရမမေးပါစင်းလာဝင်တော့အဲ့လိုမျိုးစကားမှာမနော်သဘောကျပါတယ်ဒါမဲ့ဒါတော့မလို့တင်တာပဲကိုယ့်အောက်တော့ဝယ်စားလို့ရတယ်လေနော်ဆိုင်မှာလက်ရှိကတော့ Canon Plus ရဲ့ series လေးခေါင်းမိုးမိန်ဆိုတော့ဇလန်တွဲလေးရိုက်နေပါတယ်ဒီဇလန်တွဲမှာလည်းကိုယ့်ရဲ့ဝိုင်းရတယုတ်ဆောင်နေပေါ့နော်စီနီယာရဖြစ်တဲ့ဦးနေထလင်းတို့ဦးသူလူဆန်တို့နဲ့တွဲပြီးတော့တယုတ်ဆောင်ပါတယ်ဦးနေထတော့အရန်တင်ပေးရယ်ဆွဲလဲခေါ်ပေးရယ်ပြီးတော့သူတို့မှအဲ့လိုမင်းသားကြီးဖြစ်ခဲ့ရယ်ဆိုတော့မာနရယ်မရှိဘူးအဲ့လိုကိုယ်နေနဲ့ online ပေါ်မှာကြောက်ရင်ဒီထဲမှာဆိုလို့ရှိရင်ဆောင်းကအဖေလို့ပါဦးနေထလင်းဆိုအဖေဦးသူလူဆန်ဆိုဦးလေးလို့တာပေါ့နော်တကယ်အပြင်မှာကိုတူမာကိုသမီးတွေလို့ပဲသဘောထားပြီးတော့ဆက်ဆံပေးရယ်အဲ့တော့လေဒီညနေပြအများကြီးကျေးဇူးတင်ပါတယ်အများကြီးတင်ကြားပေးရတဲ့အတွက်လည်းအများကြီးကျေးဇူးတင်ပါတယ်ပြီးတော့တို့ဆီကပညာရည်လည်းရမ်းရတယ်တို့ကဒီတရုတ်ဆောင်တဲ့အခါကျရင်ခြံထားမျိုးတွေမရှိဘူးပေါ့နော်အရှင်ဘိုင်းဆိုလဲတို့တွေတကယ်လည်းထိခိုက်တယ်လက်တွေဘိုင်းဆိုလဲပေါက်ပြဲရတာဘာလို့ဖြစ်တယ်ဒါမဲ့လူပညာပေါ်ဘယ်လောက်ယူသွက်လဲဆိုတော့ကိုယ်ဝင်းနာကအစ်စ်တယောက်နေနဲ့မြင်ရတယ်အဓိကအဲ့ဒါကြောင့်မထင်ပါရဲအမှုပညာကိုရရင်ယူသွက်တာလေသူတို့ကအပြစ်မှာတော့ပိတ်သက်ကိုတော့မလိန်ကျင်တာပေါ့နော်ဟိုဒီစတန်နေပါလေလောက်တယ်ဆိုရင်ဆောင်းတော့ဒီအစားထုတ်လိုက်လို့ရတယ်ဒါသက်မကန်ချက်ကလေးလောက်လိုက်လို့ရတယ်ပေါ့နော်ဒါမဲ့တော့ပိတ်သက်ကိုမလိန်ကျင်တော့တကယ်လောက်တာဟိုဆင်းမှာဆိုလည်းမြင်နေရပဲလေလက်တွေပါလေဦးနေထလေးဆိုလက်နဲ့ခုံနဲ့ရိုက်တာတွေပါဆိုတကယ်အားထည့်ပြီးရောရိုက်တာအပြစ်မှာဆိုလည်းတကယ်နာပါတယ်အရှင်ကားလေးဆိုလို့ရှိရင်ဦးနေထလင်းတို့ပဲလေအမြဲဗီဒီယိုကားပေးကားထွက်လာအရှင်ကားဆိုရှင်ဦးနေထလင်းကဦးနေထလင်းတို့ပြောပြရတယ်သူတို့ဆိုအရင်တော့ကားတွေဆိုအများကြီးဆက်ဆက်ပြီးရိုက်ရတာပေါ့နော်အရင်လဲအားကြရဲကိုယ်တိုင်လဲသူတို့လောက်ထိမတော်ပေမဲ့သူတို့လိုမျိုးလေးတဏီယာလောက်ရအောင်လဲကြိုးစားနေပါတယ်အရင်ဝမ်းသာရဲအရင်လဲပျော်ရဲဒီကိုစီညာကြီးတွေနဲ့တွေ့ပြီးတရုပ်ဆောင်ရတာဆိုတော့ကိုဆိုမတွေ့မမှန်းကြီးခဲ့ဘူးပေါ့နော်သူတို့နဲ့တွေ့ပြီးတရုပ်ဆောင်ရမယ်လို့ဒါပေမဲ့တကယ်တရုပ်ဆောင်တဲ့ခါကျရင်လဲလွတ်လွတ်လပ်လပ်လေးရှိရဲသူတို့ကအစ်စ်တယောက်ဆိုပြီးတော့ခြံထားမျိုးလည်းမရှိဘူးအကုန်လုံးတင်ပေးရဲတရုပ်ဆောင်တဲ့ခါကျရင်လဲညီတူမြတူလေးတရုပ်ဆောင်ကြတာပေါ့နော်ပြီးတော့ဒီမှာနောက်စီနီယာရယ်ဆိုလို့ရှိရင်ကိုတာထက်ပါတယ်ကိုဟိန်းတူပါတယ်သူတို့နဲ့လည်းတကားမှတော့မဆုံဘူးဒါပေမဲ့သူတို့လည်းအဲ့လိုကိုညီမလေးတယောက်လိုပဲဆက်ခေါ်ပေးရဲ
ပါဘောရန်သဘောကောင်းတယ်ဦးနေတဲ့ရောသူ့ပဲမျိုးသမီးရောရန်သဘောကောင်းတယ်ရှုတင်မှာဆိုအဲ့လိုမုတ်တေယူလာအကုန်လုံးကျွေးရဲ့လို့ပြောပါဦးနေတဲ့ဆိုလဲပြီးတော့ကိုတာထက်အင်တာဗျူးတစ်ခုမှဖြေသွားတယ်ဦးနေတဲ့ကရန်စတိုင်မိုက်တာလို့အဲ့ဒါတကယ်အပြည့်မှာတကယ်ပဲစတိုင်ကအပြည့်ပဲဘေးဆင်းပြပြကြည့်လိုက်လို့ရှိရင်တကယ်မင်းသားကြီးလို့မပြောရဘူးပေါ့နော်ပြောစရာမလိုဘူးကျူးကြည့်လိုက်တာနဲ့စတိုင်ကအမြဲပြည့်ဦးနေတဲ့တို့ကလေအများကြီးတော့မပြောင်းဘူးတော့ယောက်ျားလေးဆိုပို့ပြီးတော့လည်းနှုတ်တယ်လေအသက်ရွယ်နေတာမှန်းလို့မရဘူးလေငယ်ကလည်းဆိုင်မိုက်ခဲ့အခုထိလည်းအဲ့လိုအဲ့ဒါကြီးပေါ့နော်တို့ဆရာတင်ယူရတာလေတို့အသက်ရွယ်တခုရောက်သွားတယ်ဟိုတိတ်ပြီးတော့တမန်တော်ရှင်ကလေးပဲလုံးလိုက်မယ်ဆိုပြီးတော့မရှိခဲ့ဘူးတို့ငယ်ကရိုက်ခဲ့တဲ့အတိုင်းပဲအင်ဂျီဝေးစားရဆိုလည်းသူတော်တော်သုံးထားတယ်ဒီကားထဲမှာလေအဲ့လိုတခြားလေးဒီဒီစီစဉ်ထားတာတွေ့ရမှန်တရားဆိုရင်တော့ဥတုတုဆန်နဲ့ကဥတုတုဆန်ရဲ့တမီးလေးကပါလာတယ်လေဒီကားထဲမှာဆယ်ရောင်းနောက်ဆုံးကလေးမွေးလိုက်တော့သူ့သမီးလေးကိုသုံးတာသူ့သမီးလေးဆိုင်ောကလေးလေးဖြစ်လာမှတ်တရားပေါ့နော်ဥသူဇန်နဲ့ဥဒိဋ္ဌမင်းကကြာတော့အရှင်တစင်းမှာသူကလည်းမူအရန်ပါဆိုင်ောကလည်းမူပါတတိမထားမလိုက်တာတကားနဲ့မျက်နှာနဲ့စောင့်ပြီးတော့ညို့သွားတစ်ခေါက်ပါလေအမှားကြီးပြောတာအဲ့တော့မှတ်တရားအာမနန်နဲ့ကကြာတော့ဒီဒါမှမဟုတ်ဆလတ်နဲ့ရိုက်တော့ခင်ခဲ့ရဆိုတာလေကြာပြီးပြီးတော့နောက်ပိုင်းလဲလို့မိုးသွားဆွာတာလို့ပါလဲရှိရဲ့အလုပ်ဖြစ်လဲဆိုတော့အာမနန်မင်္ဂလာဆောင်သွားတယ်လေ तू ကဒါပေမဲ့ तू ကရမ်းလို့ရတယ်လေဒါဆိုလို့ရှိရင်ကိုယ်လည်းမသိဘူးဒီပုံနေရိုက်ထားဆိုလို့ရှိရင်ဒါပေမဲ့တကယ်တက်လာတော့အရန်လဲချစ်ဖို့ကောင်းတယ်ကိုယ်တိုင်တော့အားကြရောအားတောင်းရှဲတာဟုတ်တယ်အဲ့ဒါလည်းဒီအရင်အဲ့လိုမစီစဉ်ထားဘဲနဲ့ရိုက်ဖြစ်လိုက်တာပေါ့နော်ဆက်လန်တွေရိုက်ရင်းနဲ့ပဲအိဖေယားကိုရောက်တော့ဒီဆက်လန်တွေထဲမှာကမာရိုက်တက်တက်အကောင်လေးပေါ့နော်အဲ့မောင်လေးတယောက်ကိုရိုက်ခိုင်းလိုက်တာအဲမထင်မှတ်ဘဲနဲ့တင်လိုက်တာဒါပေမဲ့ပရိသတ်တွေကကြိုက်ကြရဲပြီးတော့သူနဲ့လည်းရှစ်ကြရဲပေါ့နော် Galas လေးဆိုရရှစ်ကြရဲအဲ့တော့လည်းပြုတ်ပါရဲ့ Galas တွေပုံမှာဘယ်လိုဖြစ်သွားလဲကောင်းပါရဲ့ဒါကတော့အချစ်ဆိုတော့ဒါလူတိုင်းမှာချစ်ခွင့်ရှိရဲလေနော်ဘယ်လိုပဲဖြစ်မင်းကလေးချစ်မဲ့ဖြစ်ဖြစ်ယောက်ျားလေးချစ်မဲ့ဖြစ်ဖြစ်အာဒါချစ်ခွင့်ရှိရဲပြဆိုင်အောင်ဆိုလည်းကြောင်းတော့ဆိုမင်းကလေးအချစ်တော်ထားဘူးရဲအဲ့တော့ဒါယူနားလေခံစားဘူးရဲအဲ့လိုမျိုးတဝင်းတူစိတ်တွေပါမရှိဘူးအဲ့တုန်းကမင်းကြီးဖြစ်တော်ထားတော့တော့လေပြူးစင်လေးပဲအဲ့လိုပေါ့နော်တငယ်ချင်းအချစ်ပဲအမှန်တော့လေတငယ်ချင်းချစ်ဖို့မှာရန်ကြီးတန်ရောစင်ပေါ်ရတဲ့အချစ်ပေါ့နော်အဲ့လိုပေါ့စိတ်ကြီးရောစက်ချင်းလားမရှိရောကြာခဲ့ပြီအမ်တငယ်ချင်းထက်တစ်စင်ပေါ်တာပေါ့အဲ့လိုဖွဲ့ရပေါ့ကျော်ရယ်ငငယ်ရောမှာမေးတက်တာလဲမင်းကလေးចောင်းလေမင်းကလေးចောင်းဆိုတော့ချစ်တော်ထားတော့အဲ့တော့တကယ်ကြီးခံစားတာအဲတဲတကယ်ကြီးကိုွဲတာအဲ့လိုမျိုးတော့အခုချိန်ကြာလို့ရှိရင်တော့ဒါရက်ပြန်စဉ်းစားလိုက်ရည်ကျင်းစရာကြီးပြင့်နေပါတော့နော်ရင်းကျက်သွားတဲ့ချိန်မှာတော့အဲ့တော့ကတော့တကယ်ခံစားခဲ့အဲ့လိုဆဲကွဲ feeling ဆိုရယ်ဆုံးကအဲ့လိုအဲ့လိုအသေးကွဲ feeling တော့ရှိတယ်ဒါပေမဲ့အကြာကြီးတော့မဆွဲထားဘူးထားဘူးလေဟိုအများဆုံးကတပတ်၁၀ရက်လောက်ပဲပေါ့နော်နောက်ပြီးရင်ဟိုဆုံးကကြတော့လူတယောက်ကိုသူမကောင်းကြောင်းသူကိုပေါ်မကောင်းခဲ့တာတွေကိုတွေးလိုက်လို့ရှင်ဖြေနိုင်တယ်လို့ဟုတ်တယ်မင်းလေးတောင်းမှာကချစ်တော်မထားဘူးလေလူဆိုလို့ရှင်စာချက်ဘိုးပဲဖြစ်လိုက်အေးကန်းကစာချက်ဘိုးလေးပေါ့နော်စာရဲစူးစမ်းတွေပဲဖြစ်လိုက်မယ်တော်တော်များတော့ထောက်ကြရှိ့ကြမဖြစ်နဲ့အပောင်းစာဝါလာပေါ့စာလွယ်ပြန်တာကိုဝါနာပါရှိပါတော့အခုကတော့ straight ပါ camera ပါဆို straight ဒီငယ်တော့ဝင်သွားတယ်ဟုတ်တယ်ဟုတ်ကဲ့ဆောက်ကနပလတ်စ်နဲ့လက်တွေပြီးတော့ခမုံးမဲ့အိမ်ဆိုရယ်ဆက်လက်တွေလေးအစ်စ်ရိုက်ကလေးပြုလုပ်နေပါတယ်ဒီဆက်လက်တွေလေးလာတဲ့အခါကျလည်းအရင်ကဆက်လက်တွေအပိတ်ခဲ့သလိုပဲအပိတ်တတ်ပါအောင်အများကြီးတွေ့ဆောက်ရပါမယ်